ဟိုစွန့်ရင်စိတ်တော့ရှိရပါတော့။ဘာကြောင့်လဲဆိုတော့ဟိုဒီသူတယောက်တည်းလဲသွားရတယ်ပြီးတော့သူဟိုမှာဘာမှကုလုပ်ပေးမဲ့လူတွေပါလဲဘာမှမရှိဘူးပေါ့နော်။သူတယောက်တည်းဒီကနေသွားရတဲ့အချိန်မှာဟိုရောက်တော့မှပဲဂီရူအကုန်လုံးစိတ်အေးရတယ်ပေါ့နော်။ organization ကအမားတို့ရောအကုန်လုံးပဲအခုပြန်လာတော့လည်းအဲ့တိုင်းပဲဟိုသူလမ်းမှာသွားနေတဲ့တောက်လျှောက်မှာလည်းစိတ်တွေပူပေးနေရတယောက်တည်းပေါ့နော်။ဘာလဲရောက်ရောက်ကုန်ပြီလဲဆိုပြီးအဲ့လိုမျိုးစိတ်ပူပေးနေတယ်။ဒါပေမဲ့ဟိုရောက်တော့လေသူအရင်သူအဆင်ပြေပါတယ်။သူကအရန်ကိုတော်တယ်လို့တော့အခုတော့ချီးကျူးရတာပေါ့။အရန်တော်ပါတယ်သူတော့။သူကဟိုမကောင်းတဲ့အချက်ဆိုတော့ဟိုသူကလေဟိုတခုခုအဲ့လိုမျိုးလှုပ်ပါလှုပ်ပါလှုပ်ပါဆိုသူမလှုပ်ချင်ဘူး။ဒါပေမဲ့သူစိတ်ပါလို့ရှိရင်တော့သူအသေးချာကောင်းကောင်းလေးစ조사ပြီးတော့လှုပ်တယ်။အဲ့ဒါတခုလှုပ်လို့ရှိရင်လည်းသူအသေးချာစိတ်ပါလက်ပါနဲ့လှုပ်တယ်။အဲ့ဒါတခုကတော့ခိုင်းရတော့တော်တော်ခက်တာပေါ့နော်။အဲ့လိုမျိုးပြောရတော်တော်ခက်တယ်။ဒါပေမဲ့အဲလှုပ်တော့လှုပ်တယ်။ပြမဲပါကာလာတော့ဆိုလို့ရှိရင်သူကလေအရန်ဟိုဘက်မှာဟိုစိတ်တက်တခါကြားလို့ရှိရင်ကြားတယ်။သူဟိုဝတ်စုံယူကဖနက်မပါသွားတာတွေရောဗါတွေရောအစုံမဲ့တော့လမ်းပြီးတော့လဲစူခံရတာပေါ့။ဖနက်ကိုသေးချာမထည့်ပေးဘူးဘာညာနဲ့အဲ။ဒါပေမဲ့ဟိုရောက်တော့လဲကဲအဲ့မှာဘာတက်နိုင်သေးလဲဘာမှမတက်နိုင်တော့ဘူးဒီကနေလဲပို့ပေးလို့ရရလဲမဟုတ်တော့အဲ့တော့ရှိတဲ့ဝစ်စားနဲ့ရှိတဲ့ဖနက်နဲ့ပဲအကောင်းဆုံးပဲဟိုလုတ်ခဲရှိတာနဲ့ပဲအကောင်းဆုံးအကောင်းဆုံးလုတ်ခဲဆိုတော့သူတော်ပါတယ်နော်အထိကလေသူတို့ဘက်ကမေးလာတယ်ပေါ့နော်နင်တို့ဟိုအီးသားရှိဟုတ်တယ်ရှိရဆိုရင်အဲဘာတူလဲဆိုတော့ပြောပြဆိုတော့ညီမနေနဲ့လည်းမပြောပြလို့မရတော့ဘူးလေအဲ့တော့ပြောပြလိုက်ရတာတချို့ရရှိပါတယ် LGBT ကိုခူတော့လုပ်တယ်ပါတော့ညီမနေနဲ့ကလေဟိုကိုက LGBT တယောက်ဖြစ်တဲ့အတွက်ဟိုခူတုံးဆိုတာလုတ်ဖို့တော့ကောင်းနေမှာမရှိဘောเนาะဘာဖြစ်လဲဆိုတော့ကိုကိုတိုင်ကကိုအမြဲတမ်း supporting လုပ်ပေးခြင်းတဲ့လူတယောက်ဖြစ်တဲ့အတွက်လည်းအခုဆိုညီမအနေနဲ့ event ပွဲလည်းအများကြီးလုပ်လို့ရရပြောเนาะဒီအများကြီး supporting ပေးလို့ရရပေါ့เนาะအဲ့အတွက်လည်းအရင်ပဲမှတ်သားပါတယ်အဲဘယ်လိုခံစားရလဲဆိုတော့ဟိုဒါကကိုတက် true ဆရာ miss တယောက်ဖြစ်တယ်ပေါ့เนาะဟိုမှာဆိုရင်လည်းဒီ miss universe ဟိုမှာဆိုလည်း media တွေတော်တော်များညီမတော်တော်များဖြည့်ရတယ် media တော်တော်များတယ်အဖုန်းနဲ့လည်းဖြည့်ရတယ်ဒီ camera နဲ့လည်းဖြည့်ရတယ်ပေါ့เนาะသူတို့တွေတော်တော်စိတ်ဝင်စားကြရပေါ့เนาะအဲ့အတွက်အများလဲ support ပေးကြရတယ်ဒီနိုင်ငံပေါင်းကဆောင်အောင်ဆိုညီမအနေနဲ့အဲ့အတွက်အရန်လဲဝမ်းသာပါတယ်အရန်လဲပီတိဖြစ်ပါရဲ့ဟာအဲ့ဒါကကြတော့လေဒါကတော့ဟိုဒါကိုယ့်ရဲ့ရွေးချယ်မှုဆိုတော့လေဒီကိုယ့်ရဲ့ရွေးချယ်မှုပြီးတော့ဒါကိုယ့်ရဲ့ဟိုဖြစ်ချင်တဲ့အရာဆိုတော့လေဟိုကိုဖြစ်စေချင်တဲ့အရာဆိုတော့ဒါဘာမှပြောလို့တော့မရဘောနော်အဲ့တော့တောင်းတနားလဲမှုဘောနော်အဲ့ဘောတောင်းတောင်းနားလဲမှုရှိမယ်ပြီးတော့ဟိုရှေ့ဆက်လို့ရနိုင်အောင်မယ်ဆိုလို့ရှိရင်တော့ရှေ့ဆက်မှာပေါ့เนาะဒါကအမြဲတမ်းကြီးတသမတ်တည်းကြီးလို့ပြောလို့ရတဲ့ကိစ္စတွေမှာမပါဘူးဆိုတော့ဟိုနှစ်ယောက်လုံးကအဲ့လိုမျိုးအများဘာမှတော့အခုချိန်မှာတော့ပြောလို့တော့မရဘူးပေါ့ဒါပေမဲ့ဟိုတယောက်နဲ့တယောက်အခုချိန်ထိကတော့ဒီ၃နှစ်ဒါကာလအတွင်းမှာတော့နားလည်မှုရှိနေရှေ့ဆက်ခဲ့ရဆိုတော့နောက်ပိုင်းလည်းဒီတိုင်းပဲဆက်သွားမယ်ဆိုလို့ရှိရင်တော့ဒီလိုရေးရှေ့ဟိုဖြစ်မှာပါနောက်ရှေ့ဆက်လို့ရအောင်မလည်းပြောပြပါသူပြောလို့ပါပဲအဲ့လိုသူကျင်အဲ့လိုမျိုးရေးတစ်ခုပြောပြီးဆိုအဲ့လိုသူပြောသလိုပဲဆိုတော့အနောက်ကနေလိုက်တာဟောလို့လိုက်တာသူပြောသလိုပါပဲအမေကသိမ့်သွင်းတယ်ဟောအမေတို့အမေကကြတော့ဒီမှာဒီ SPD sub ဖြစ်တယ်ဆိုတော့အမေကိုပြောပြထားတယ်ပေါ့နော်အမေကလည်းအဲဆော့တော့လက်မခံဘူးဒါပေမဲ့နောက်ပိုင်းကျတော့သူသမီးကိုချစ်လွန်းလွန်းပြောမနိုင်တော့ပြောမနိုင်လို့လက်ခံလိုက်တာပေါ့နော်ဟုတ်သူမြောက်ကုန်မြောက်လက်ခံပါတယ်ဟုတ်ဟုတ်တယ်အဲသူနဲ့ကြရတယ်အဲ့လိုအရန်ချစ်တယ်ဗောနော်မြန်မာဆိုပြီးတော့သူတို့အရန်ချစ်တယ်ချစ်ပြောကြတယ်ဒီညီမအကြောင်းလည်းအကုန်သိရယ်ဗောနော်သိပြောသူတို့အမြဲမင်းဖြစ်တယ်ညီမအကြောင်းအဲဘလိုပုံစံမျိုးရှိလဲဗောနော်အမြဲညီမနိုင်ငံအကြောင်းလည်းမင်းဖြစ်တယ်အဲပြီးတော့ဒီညီမနိုင်ငံလည်းသူလာလဲခြင်းတယ်ဗောနော်ဟုတ်အဲ့လိုပြောပါအိမ်ပိုင်လုတ်ခဲ့တာမျိုးရှိလုတ်ခဲ့ပါတယ်အကုန်လုံးလုတ်ခဲ့တယ်ပိုင်လုတ်တာတော့ဟုတ်National costume ကကြတော့လေဒီအဲ့လိုကြီးထင်မထားဘူးဗောနော်ညီမဘာဖြစ်လို့လဲဆိုတော့ဒါဒီဇိုင်နာအရန်တော်လို့လည်းပြောရမှာဗောနော်ဘာဖြစ်လို့လဲဆိုတော့ဒီဝတ်ဆောင်ပြီးမှညီမကသိရတာဆိုတော့လေဒီဝတ်ဆောင်ပြီးသွားတဲ့အချိန်ကျမှအဒီလိုပုံစံ performance လုပ်ရမှာဆိုတော့ညီမအချိန်တည့်ရပဲရလိုက်တယ်အဲ့တည့်ရကမှခဏလေးပဲဗောနော်အချိန်စက္ကန့်ပိုင်းလေးပဲရလိုက်တဲ့အတွက်ဒါပေမဲ့အကောင်းဆုံးဟိုဘယ်လိုလုပ်ရမလဲဆိုပြီးစိတ်ထဲမှာမြဲတွေးနေရဘူးလို့ဆိုတော့ National costume နေ့မှာကျတော့ဝတ်ပြီးတဲ့အချိန်မှာperformance လည်းလုပ်ဖို့အတွက် rather လုပ်လို့မရအောင်ဆိုတော့လေညီမအနေနဲ့အကောင်းဆုံးတော့လုပ်ပြခဲ့ရပါတော့ဒါပေမဲ့အကောင်းလုံးကစိုက်ကြရဆိုတော့အရင်ပြောပါရစေဟုတ်ဟုတ်ညီမအနေနဲ့တော့မထင်တာဘာဖြစ်လို့လဲဆိုတော့လေအဲဒီ performance ကလေဟိုအများကြီးလုပ်အောင်ပဲပေါ့နော်ဒီအကျွဲပုံနဲ့ထွက်လာမယ်ပြီးရင်အဥထုတ်လည်းဆောင်းအောင်မယ်ဥထုတ်ကအထဲမှာ fly နေတယ်ဘယ်လိုဖြစ်နေမလဲဆိုတော့ကိုယ်ကလည်းမသိဘူးပေါ့နော်ဒါကန်ဆိုတော့လေဥထုတ်တွေရော fly နေရောဆောင်းအောင်ပြီးရင်စပန်နယ်ကိုပြန်ပြီးတော့မပြီးတော့ပုတ်ကိုပြန်လှန်ရအောင်မယ်ပြီးရင်ရိတ်ကဲပုံလုပ်အောင်မယ်ပြန်ထပြီးတော့လမ်းလျှောက်အောင်ဆိုတော့အများကြီးပဲပေါ့နော် step by step ဆိုတော့ဒါပေမဲ့အားလုံးအဆင်ပြေသွားရပေါ့နော် national costume နေ့ကဆိုရင်ညီမဖုန်းမသုံးရအောင်ပေါ့နော်ပြီးတော့ပွဲပြီးမှသုံးရတာဆိုတော့ feedback တွေပြန်ကြရအောင်အရန်ဝမ်းသာရပေါ့နော်ဟုတ်ညီမဟိုစုမြရခဲ့တဲ့အတွက်လည်းဟိုအများကြီးတောင်းပန်ပါတယ်လို့ဒါပေမဲ့ညီမဒီမြန်မာနိုင်ငံကဒီစပန်နယ်ထွက်တယ်ဆိုတဲ့အကြောင်းပေါ့နော်ညီမတနိုင်ငံလုံးသိအောင်ပေါ့နော်ညီမလုတ်ပြနိုင်ခဲ့တယ်ပေါ့နော်အဲ့အတွက်လည်းအဲကိုကိုလည်းဂုဏ်ယူတယ်အားလုံးအဲ့ဒီနိုင်ငံတကာကိုလည်းကျေးဇူးများတင်ပါတယ်လို့အားပေးတဲ့အတွက်ပေါ့